所以呢，用手撒给他。拉奥巴，然后他主力也不会什么，那雷东王的后边个九百将士啊，等会主力也不会什么，拉奥巴。我这上面写票写的了八万，那雷要过，老板的万六百遍了，万六百遍，万六百遍，万六百遍。来，我嘛，右边江西啊，在三百吧。来，我嘛，江西啊，对，可以三百吧。来，我嘛。万六吧，雷总哦，三百吧。万六吧。万六吧。我这上面白炒鱼，这边更加完了，我好像买点完了。来，我嘛，我也要讲。我嘛别，我一三百万了。我一三百万。好没？我一来鱼了，喏。交钱买啥呀？喏，玩奥巴的，这个拉不着跟奥米玩喏，玩奥巴的，玩奥巴的，你那种奥利呀，给我，奥巴的，不好意思，没搞，啥包喏，猪玩嘛喏，我打牌呢，不会是骗人的呢，这天呢，那边没弄啥呀，伊咯，那天是弄个桌子。看看咱俩对呀，喏，玩猪八戒，雷东王在那把他妈脖子按压下比较，猪爹脖子嘛，把路压了的全部拉没走，谁用咱不帮着呗，喏，玩猪八戒，我这都三百八百，好嘛嘞，好嘛嘞，过这个啦，猪八戒，猪。都玩吧。搞嘛嘞？哦，你唯一的干啥咯？玩猪吧，玩猪吧呗。玩猪吧。雷东王，挂起都傻逼吧。老板耶！猪万吧，猪万吧呗。谁从下过这个老板的给搞嘛？玩猪吧。过高息了，哦，你也可以，这老板没得对呀，那过高息了呀。玩赌吧。你这边多少嘛？我这个拉了，多少多少万了？好嘛耶，过这个啦，赌完嘛，赌完嘛，赌完嘛别。这个交的，我也不晓得，拿出来再看吧。给不算了，然后这个得多少三百吧？多少得去五万元？对吧？喏，玩猪八百，挂这个三百吧。你给，那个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 ，现在目前的那个啥子嘛，批单的你不会这样的，给极高了，喏，他妈不会这样高了的，你不会这样做极高嘛的。高嘛的，3-2吧。
好嘞，你等我挂起了，麦克了 ，three two 吧，别了 ，three two 啊 ，three two 吧，别，带好吧，喏，带好吧嘞。ကျွန်တော်ခြေသားပိုက်ကြောင့်ကျွန်တော်ပေးကိုကြီးကြီးကြီးဝါးတာချင်းနေအဆင်ပြေလားမသိဘူးဗျ။ဒါလေးဖြစ်နေသေးလား။အချက်တော့ပြောပြပါဦးဗျာနော်။3 2ပါဗျာနော်လိတ်တော့မှာကွာထက်တို့စားပြပြပါ3 23 2ပါကွာတဲ့တို့စားပြပါ3 2ပါဗျာဒီတော့အတင်းအဖြစ်စားပြတော့ပြန်ပြန်တော့ဘာလဲကိုကိုကြီးတကယ်ကောင်းလို့လည်းဗျာတော့နောက်စီးရနေလောကနောက်စီးရနေဗျာဘူကြီးရိုက်ချပြတယ်တကယ်ကောင်းလို့လည်းဗျာမဟုတ်ဘူးတော့အန်တာတာဗျာ2 3ပါဗျာဂျွန်စောလေးတို့စားပြပါဟုတ်ပါပါကျေးဇူးပါဗျာ2 3ပါ2 3ပါဗျာတူပါလိတ်တော့ကောကိုပလာတာတို့စပစ်ပါဗျာ3 2ပါ3 2ပါကဲဒီဆိုရင်တော့ဒီတော့အဖြစ်စပစ်ပါ4 2ဖြစ်တယ်နော်ကိုစိတ်ကလာဖောင်းဝဖြစ်တဲ့လိတ်တော့အမှတ်ဆက်တယ်ဝင်4 2ပါโค2ပါဗျာเนาะโคเช็คလာတော့โค2ပါဗျာเนาะသူကျွန်တော်မဖောင်းပါဘူးဆိုပြီးတော့ဒါကတော့စော်ရကတက်နေတာတွေ့ရဗျာเนาะ4 2ပါဗျာဘုရားဘွယ်ပါเนาะဦးကျွတ်လက်တော့ဆက်ပြပါ4 2ပါဗျာဘုရားဆိုရင်တော့လက်တော့အရင်4ကောင်းကြယူပဲတင်ရတော့2ပါဗျာ2 4ပါကိုချိတ်ကလာတော့တကယ်ဒေါ်လာနဲ့ကန်နေပြတော့2 4ပါကိုချိတ်ကလာဒေါ်လိုက်ပါလာပြသူ့ရဲ့ပြန်နေ2 4ပါသူမဖောက်တော့ဖောက်တယ်လို့ပြောလို့ပါလေကိုသူက2 4ပါဗျမိပါပြီကိုချိတ်เออโคจิกลาโรมัดตับนี่เนาะ3 4ป่ะเนาะ3 4 3 4ป่ะเออเบรียมาแล้วบัดจ้องเสียเต้อมัดตับนี่เนาะ3 4ป่ะครับ3 4ป่ะ4 5 3 4ป่ะจนว่าไอ้สับไปก็တော့อมัดกลาโรมาเอาเต็มเนาะตรุโกคันซีดูซวยหอดเด้อครับตอนนี้คักแกผิดเด้อแล้วก็อึดตันรู้ล่ะပထမဘွဲလိတ်တော့ကနိုင်လာတယ်ကိုကြီး။နိုင်လေးကြည့်ရတာအဆင်ပြေလားမသိဘူးဦးလေးကြီးတစ်ချက်တော့ပြောပြပါဦးကျွန်တော်။နိုင်ဖြစ်နေသေးလား။အဆင်ပြေလားတစ်ချက်တော့ပြောပြပါဦးဗျာ။နော်ဝါဒရာချင်းကြီးကိုကြီး။ကျွန်တော်ပြေးရလိုက်တော့ချက်ကြလို့ပါနော်။ကိုကြီးကပြောပထမဘွဲနိုင်။ပထမဘွဲကလိတ်တော့ကလို့နိုင်လာပါတယ်။ဒါတော့ဒုတိယဘွဲစဉ်ပြ။ဒုတိယဘွဲပြန်နိုင်ရေးအတွက်သူသားရောင်းနေတယ်။3 4ပါနော်။ဒီဘက်ကြောင်းစရာတဲ့3မှတ်လိတ်တော့အစဉ်4မှတ်ပါနော်။အမှတ်ကတော့တိတ်မကောက်ဘူး။3 4ပါ။တင်ပြတယ်ဟုတ်ကဲ့ဦးလေးကြီးကျေးဇူးပါဗျာကောင်းပါလေ4 3ပါပလာတာတို့စားပြပါ3ပါနော်လာရင်ဖန်တော်ပြည့်တယ်နော်ဟုတ်ကဲ့နော်ဒီတော့ကလည်းဆရာလေးတို့ထွက်ရလားဆိုပန်းချစ်သူတွေထွက်ပြီပေါ့ဒါတော့ချုံထွက်လေးควอเตอร์ไฟนอลဆိုထွက်ပြီလေဟောဆရာမောင်3 4ပါလေပြစ်သားပါလေကိုဟုတ်ကဲ့တင်ဝင်းကိုရေးဆင်ပြေဟုတ်ကဲ့ဒိန်းချမက်ရပျော်ဟုတ်ကဲ့ပါဗျာဟုတ်ကဲ့ပါကျေးဇူးတင်ပါတော့ဟောလည်းဆုံးမရရဆင်ပြေဟုတ်ကဲ့ပါဗျာကျောင်းစရာစပစ်ပါဆင်ပြေတယ်ဗျာကြည့်ရဟုတ်ကဲ့ပါဗျာကျေးဇူးပါဗျာဘောဆောစပစ်ပါအောင်လေအောင်ပါလေကောင်းပါလေအောင်လေไฟ3ပါတက်တယ်ပြည့်မြန်တယ်เนาะအဆင်ပြေတယ်ဗျာရှိရဟုတ်ပါပြီကိုချစ်သူညာသူလေးတုံးအောင်စပစ်ပါအဲဘူးဆိုရင်တော့ဒီတုံးအောင်တင်ဝေးဒီ take လာရဲ့အကန့်ကြီးကတော့ဝေးပါတယ်เนาะလေးတုံးအောင်တရားအမှတ်တက်သွားပြီเนาะไฟ3ပါဗျာเนาะလေးတုံးအောင်ไฟအမှတ်တက်တယ်ဗျာเนาะဒီဘက်ကြောင်းစရာတင်3မှတ်လေး3កောင်း5မှတ်ပါ3ပါဗျာ5 3ဖြစ်သွားပါဗျာ5 3ပါကြောင်းစ
ညာယူပဲတင်းကတော့3ပါပဲ။ကဲဒီဆိုတော့3 5ပါ။ဟမ် 5 2လေ။你说啥子？好嘞，感觉了拜九位喏 ，four five 撇在喏，就拜九十二点，哥哥是来咯，没得病喏 ，four five 吧 ，four five 吧别。哦，我看到，我给你说喏，没事的，九十二点，就说啥子吧。ဆိုဆိုရဲ့ချက်ဖြုတ်ချက်တော့ပေါ့ဝင်တော့ fight off ဖြစ်သွားရင်တော့အမတ်တူပါရင်တော့ fight over over ဗျ fight over အေးညီတို့ဆိုရင်ကျေးဇူးပါနော်ဆိုဆိုရဲ့ချုပ်တရားတကယ်ကောင်းတယ်ဗျာနော် fight over ဒီမှာနေပြေးစီမှာလည်းကောင်းနေထုတ်ပါအောင်ကဲဘူရောအတင်းလို့မှတ်သူညီသွားလို့တော့ပွဲကပို့ပြီးတော့Fight over. Over. Nah, but two guys, no. Nah, do dia buat siapa dia? Fight over, no. Obaga, kau cek lalu nale mungkin ada sesuatu.အမကိုတက်မဟုတ်တော့မတက်သေးဘူးပြန်တော့ fight over ပြန် fight over တော့ကျွန်တော်လာရချင်းတော့အဟုတ်ဒီအမကတော့သူတို့ဒီဘက်ကြောင်းဆက်တဲ့အမတက်တဲ့လို့ကျွန်တော်ထင်မိတယ်ဗျာ fight over ကွာထစ်တို့စားပစ်ပါအမတို့ fight over ပြန်ဒီဆုံးဘောဝါလို့လာနော်အမမရလိုက်ဟောင်းတရားဖောက်လာပြီးတင်လိုက်ပြီးဒီတက်ကြရပလာတာဖောင်းရတယ်ဆိုပြီးတော့မီဒီယာအတွက်ဒီဘက်ကြောင်းစရာတင်းပေါ်မှာကလေးအတွက်စာပြပြန်ရပြီဗျာစာပြပြန်လာရရှိတယ်နော် Fight over Fight over တော့တက်ကြီးကိုကျွန်တော်ပွဲချင်းတော့ Fight over မဒူ Fight over တော့ကျွန်တော်စားရပါဘတ်ဟောပါတယ် Fight over ဒိတ်တော့စားပြပါ Fight overပထမပွဲတော့လက်သုံးတော့နိုင်တာပါဘယ်လိုလဲ fight over fight over ဘာလဲအဲဒါကဲဘုဆိုရင်တော့တကယ်ကြီးပဲသူစောစားပစ်အောင်ဒီကံရဟုတ်ဒီကံရ fight over ပြန်ပါလားရှိရှိတော့ဘာလဲFight over. Fight over. Yellow, no. What is it? Let's go. I'm not telling you. Sip five. Sip five. Five. You don't want to sip. You don't want to sip. Five.ဒီရတော့အားလုံးပြည်နေတဲ့အတိုင်းပဲဒီတင်ရတော့ထိတိုက်ပြစ်ဖို့မှုပါတော့ကျွန်တော်တို့တင်းတော်ရောနိုင်ငံဆုံးသေးစေတယ်လို့ကွာတဲ့စပစ်ပြည့်တာများဟုတ်ကဲ့ကွန်စတူရီရေဒီဆုံးနာစစ်ဖိုက်ပါစစ်ဖိုက်ပါလေးတုံးတော့စပစ်5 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 5
Thank you.
ไอ้สิบชุดตัวผิดตัวเว้ยโอเคตะเกยเว้ยอยู่แบบจ้องเสียเตียนดีปวยแม้เปลี่ยนแล้วอนันยาชิแกเนาะตะเตียปวยไงพี่ช่องมากกูทักกระซามาเว้ยเนาะอะกูลอๆเสียเล็ดต้องก็ช่องมากอยู่แบบจ้องเสียเตียนชิ่มมาบาสิไอ้บาสิไอ้บาโอเคอาจารย์เลยเย้โอเค ปลาดาโปรมีแล้วเวว่ะเนาะชื่อเนี่ยแน่ๆเลยไอ้สิบบาสุบะจ้องเสียซาเปบาไอ้สิบบาไอ้สิบบาไอ้สิบบาเนาะเนี่ยบาโอ้สิไอ้บาไอ้สิบบาไอ้บาเนาะเล่ต้องออกซาเปบาเล่ต้องออกดินไหนเนาะบาเนี่ยตะคาเด้อกูเนี่ยพี่เบิ้นอ่ะจ้อง ไม่จ้องแต่เนี่ยนะผมไม่สนเนาะชุดตรีต้องไม่มาแล้วกระสับโอเคบาโอเคบาเนาะไอ้มันไม่ได้แล้วต้องละลีลาจ่ายอยู่ เสียไอ้บาเล็กตรงก็ซาไปบาเสียไอ้บาไอ้บาเนาะอันนี้อยู่ประเทศอ่ะเราดีกว่าน้ำมันอัตตาเนี่ยกูจะกระทำเนี่ยตุ้ยมีเนาะเฮ้ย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 เฮ้
Colômbia. Olá.
ပါတီဆင်ကျော်ပါနမှုတော့ဂျိတ်ကလာဖတ်တော့တည့်ရတဲ့ကြိုပြီးစောင့်နေတယ်တကယ်ကောင်းပါလေ7 8ပါရပါဝင်ကိုကြည့်ကောင်းပါလေဗျာ8 7ပါ8 7ပါနော်8 7ပါဗျာကိုလိုကံပေးနိုင်တယ်နော်ကြည့်ရကြည့်ရ8ကျန်ဆိုရင်တော့ကျောင်းစရာယူပဲတင်းဂျွန်ဆောဆာဗစ်ကျောင်းထူတာတွေ့နေတယ်7ဖြစ်သွားပြီเนาะชูเบ้จ้องเสียได้อ่ําตัดตัวไป9 7มาเออว่าจะลงไม่ได้เนาะseven nine มา seven nine มา nine มาเนาะนี่มาแล้วคุณเจ๊ก็တော့โซดาอยู่ก็เส้นมา seven nine มาสาธุมาโซมาเลยเนาะซาไปก่อนเนาะเดี๋ยวก็ซาไปป่ะ seven nine มาอย่าตีตาเลยเสียဖြစ်သွားပြီเนาะကိုပလာတာရဲ့ broken လုံးဒီပါဖြစ်တဲ့အတွက်8 9ပါ8 9ပါဒီကတော့အမှတ်တက်သွားပြီเนาะ8 9ပါ8 9ပါဟောဆရာ9 8ပါ9 8ပါဗျ8ပါเนาะဒီဘက်ကောင်းဆရာစပ်ပဲပါမာတယ်ဗျဒီကလာအယူကြီးနေလို့တော့เนาะကလာတော့ဒီနေ့9 8ပါ9 8ပါဘယ်လိုဆောင်8 9ပါ8 9ပါလိတ်သုံးအောင်ควอเตอร์လို့စပ်ပစ်ပါ8 9ပါเนาะအဲ့တော့စပ်ပါ
ိုင်းဩပါဗျာဩပါဗျာဩပါဗျာဆိုရင်ယူကကျောင်းဆရာတင်းကဘောကြီးစပြပါဗျာပါတယ်ကိုကောဒီလာစာမကလောဘိုက်ထောက်ပြီးတော့ပေါက်သွားရတကယ်ကောင်းပါတယ်လက်နိုင်ပါဗျလက်နိုင်ပါနိုင်ပါဗျဟိုကကောင်းကြသေးတယ်ရိုက်တယ်ဗျဒီတော့တင်းကိုလက်နိုင်ပါတော့အဲ့တော့ပွဲနဲ့ကိုပြီးကြည့်ကောင်းပါနေပြပြန်တော့အကယ်၍ယူဘက်ကြောင့်တဲ့ဒီပွဲကိုအနိုင်ရခဲ့တော့လောကတတိယပွဲစဉ်ဆက်လက်ရှိပြတ်ကစားပါတော့တကယ်ပဲလေးကိုထိုက်လိုက်တွေ့ရတော့ပေါက်ကောင်းပဲလေးတော့နိုင်ဟုတ်ပါပဲလေးတော့အခုလာဝင်လဲဝင်ပြရနော်ဒီမောင်ကမှာတော့အာရီယာဂျေးစာ
nine ba. Ho, nine ba. Chang xia den sa bi ba. Nine ho ba. Nine ho ba. Chu chu long a la da yong ma jin ba le yong nine ho ba. Nine ho ba. ဟုတ်ပါဗျာ။ဟုတ်နိုင်ပါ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 ။ဟုတ
Nein, hau ba. Nein, hau ba. La hau ki dai no, au le lo, wa ti do mat tan no, la hau ba. La hau ba bya. OK. ခုဒုတိယပွဲစမှာတော့လုံးဝကြောင်းစက်တင်းတော့ဟုတ်ရောက်နေတယ်နော်ကဲကြောင်းစက်တင်းတော့ဒီပွဲစဉ်ကိုများနိုင်ခဲ့ရင်တတိယပွဲငယ်6ဘက်ကတော့ selection ပြန်ခက်ကစားမှဖြစ်တဲ့အတွက်ဝါသရာရှင်တွေအတွက်တော့လုံးဝနံပါတ်3ကိုရွေးထားပါတယ်နော်အကြိုက်ပဲတော့မြင်မိတယ်ဗျာနော်တကယ်ဒီမှာလူရခက်တော့တည်တော့မှာသူကဘုံမစရာဘုံသားတွေတော့တယ်နော်တောက်ဆိုးရတယ်လာဟုတ်ပါဒါလေးပြီးသားနေလာဟုတ်ပါဟုတ်ကဲ့ live ဖြစ်နေတယ်ဟုတ်ကဲ့ကိုကျော်သေးလာဟုတ်ပါဗျလာဟုတ်ပါဗျနော်ဟုတ်ပါဗျဒီကိစ္စတော့လာဟုတ်ပါဆက်ပြီးဆက်တော့နော်ပါဟုတ်ရပါကဲကြောင်းစရာတက်စားပြပါဟုတ်လက်ပါဗျဟုတ်ပြောင်းပါဗျကဲကဲကိုကြည့်ကောင်းနော်ဒီပွဲကကြောင်းစရာတွေနိုင်တယ်နောက်ဘက်နိုင်ရင်လည်းနိုင်ရတယ်ဟုတ်ပါတယ်ဗျဟုတ်လက်ပါဟုတ်ကဲဘူးဆိုရင်တော့ဂျွန်ဆောစားပြပါအချက်မိထားလေလာဟုတ်ပါလက်တော့စားပြပါလာဟုတ်ပါဗျအောက်မှာတော့နေလောမှာကျောင်းစရာအတင်းအပေးတဲ့ဝါသနာရှင်တွေရောလက်တော့အတင်းအပေးတဲ့ဝါသနာရှင်တွေရောဒီပွဲစဉ်တော့တကယ်ရင်တမတ်မှာပဲဗျနော်လာဟုတ်ပါဟုတ်ပါ30ကျပါတယ်နိုင်လို့ဟိုကြီးတာဝဲဆန်းဟုတ်လက်ပါဟုတ်လက်ပါနော်ဟုတ်လက်ပါဘုံကပွဲတွေကတော့တမတ်တမတ်ဘတ်ကြောင်းရတဲ့စပစ်ပါဟုတ်လက်ပါဗျခံလို့မရတဲ့ပွဲတွေပါဗျဟုတ်လက်ပါဂျွန်စောစပစ်ပါဟုတ်လက်ပါလာဟုတ်ပါကိုကောစီလာရေချိုးပါရေချိုးပါသိတယ်ကိုကောစီလာကြောမှာလာဟုတ်ပါလိတ်သုံးကောင်စားပြပါဒုတိယပွဲပါနော်တောက်ဖို့ပေါ့ဘာကြီးတော့ပေါ့တောက်တော့ဟုတ်ကဲ့နော်ကသမဲဘောင်းလေးကိုရနော်ဟုတ်လက်ပါကသမဲဟုတ်လက်ပါဟုတ်ကိုကင်မနော်ကသမဲလက်ပေးရပါဗျဟုတ်ရပါဟုတ်လက်ပါအားတွဲရတယ်အားတွဲတယ်ပြေးပြေးတော့3000ပဲဒီကကန်တော့တွေ့နေဟုတ်လက်ပါဗျနော်ကိုပေါ်စီလာတို့စားပြပါမမပွဲတော့လက်တော့နိုင်ရမှာလေနော်ဒါကတော့ဒုရပွဲပါဗျ။ဟုတ်ကဲ့ပါကျေးဇူးပါနော်။ဒီဘက်ကောင်းစရာလေးစားပေးပါ။လာဟုတ်ပါ။လာဟုတ်ပါဗျ။လာဟုတ်ပါ။ဟုတ်ကဲ့။ဟိုကြီးကတော့လက်တော့စားပေးပါ။လာဟုတ်ပါ။ပွဲတကယ်ကောင်းပါလေနော်။ကောင်းပါနော်ကျေစောလေး။တော်ပါလေဗရိတ်တွေတော့ကြောင်းစရာထောင်ပါတကယ်ကောင်းလို့လည်းဗျာနော်ဟုတ်လက်ပါဟုတ်လက်ပါဟုတ်တမ်းပါဟုတ်လက်ပါဗျာလာပေါ့လေခွေးပါလာဟုတ်ပါဂျွန်စောစားပဲတတိလေးကောက်ဘူးလားလာဟုတ်ပါလက်ဟုတ်ပါ
ပဲဘူးဆိုရင်ဒီတော့အတင်းအချက်စားပေးပါမယ်ဟုတ်လက်ပါကောင်းပါနော်ကိုချိတ်ကလားဟုတ်လက်ပါနော်ဒီနေ့မှာတော့ကိုချိတ်ကတော့လုံးဝကိုအမယုံမရှိအောင်ကစားတာတွေ့ရတယ်ဟုတ်လက်ပါဟုတ်ကဲ့ပါမင်္ဂလာပါနော်ဟုတ်ကဲ့ကျောဆောင်စားပေးစားဒီကတင်းကဘော်ကြီးကြောင်းထူတာတွေ့နေရတယ်ဘောစီလာစာပေကပိုက်တိုးရမယ်နော်လာဟုတ်ပါလက်သုံးအောင်စာပေပါတော့ပါလေကိုချိတ်ကလာတော့အမားရင်းကိုမချစ်သေးဘူးပြကူတဲ့တီးရောနော်ဒီဒုတိယပွဲစဉ်မှာပြောပါတယ်ဟုတ်လက်ပါဟုတ်ကဲဟိုဘက်ကတော့ဘောဂေါ်စီလာစားပဲလည်းမပေါလို့ဂျော်စောစားပဲလည်းမပေါတဲ့အတွက်ဒီဘက်ကြောင်းစီကကိုတိုင်းပြောင်းထိုးမှတွေ့ရနော်ဟုတ်လက်ပါကြောင်းစီကစားပဲပြောင်းထိုးမယ်လေဝေးဝါဖြစ်တဲ့အတွက်လက်ဟုတ်ပါကွာထစ်တို့စားပဲပါလက်ဆိုဆိုပါမယ်နော်လက်ဟုတ်ပါပါလေဟုတ်လက်ပါကိုချိတ်ကလာတကယ်ချီချူကောင်းတယ်နော်ပိုင်သွားပြီတစ်စက်ကိုနေတာမှားနေတယ်ဗျာဒီပွဲစဉ်ကတော့တင်မပြူလာတယ်ဗျာကဲဒီဆိုရင်တော့ဘိုးကတော့ကားရင်ချီပဲနော်ပြူလာတင်နေဟုတ်လက်ပါနော်ကိုချိတ်ပါဟုတ်လက်ပါအားရပေါ့ပါနော်ပါလေလက်ဖြစ်သွားရင်တော့ကိုကောစီလာရဲ့ broad throw မိပါရင်တော့ point လက်ဖြစ်သွားပြီနော် point ဖြစ်သွားပါဗျာလက်ဆိုဒီဘက်ကြောင်းစရာတင်းတို့ danger map ကိုရောက်ပါရင်တော့ point လက်ပါဟုတ်ပါဗျာ point လက်ပါကဲဒီချင်းမလို့တတိယပွဲစဉ်များဆက်လက်စောင့်ကြည့်ရမလားဆိုတော့တကယ်ရင်တမတ်ပါဗျာနော် point လက်ပါကျွန်တော်တို့ဒီစောစားပြပါဗျာလက် point ပါလက် point ပါနော်လက် point ဒီနေ့ကယူဘကြောင်းဆရာကတော့ဒိတ်သုံးကော10မှတ်ယူဘကြောင်းဆရာတင်း14မှတ်ပါ3မှတ်မြောက်ကစားအောင်ပြန်ပါနော်10မှတ်ကိုလက်ပွိုင်ပါဒီကြည့်တဲ့ချိန်တွေတော့ရောက်ရှိလာပါတယ်နော်ပွိုင်လက်ပါပွိုင်လက်ပါကျန်ပါဗျာပွိုင်လက်ပါဗျာလက်ပါပါနော်ဒီရောဒီဒီဘက်ကြောင်းဆက်တင်တော့ danger map ကိုရတယ်နောက် point လက်ပါဒီပွဲပြီးနောက်ပွဲရှိသေးပါ1 1တက်တရပွဲငယ်ဖြီးစောပါနော်ဒီဘက်ကြောင်းဆက်တင်တော့ဒီတရပွဲကိုပြရတဲ့အနိုင်ရရှိရောတက်တရပွဲအထိဆက်ခေါ်ပါရနော်တက်ပွဲစဉ်ရောရှောက်မှတ်ထဲနဲ့ဆက်လက်ရှင်ပြိုင်မှာဖြစ်တဲ့အတွက်တော့ဘာလက်တော့ကပြောလို့မရတော့ဘူးကြော်ဒီဒုတိယပွဲကတော့ဆယ်မှာပါ30မှာဆယ်မှာဒီမှာပွဲရကိုယ်နဲ့လေတော့တော့တင်ကပေးဝါသနာရှင်ဒီကိုရောတောင်းကြတော့အပေးတဲ့ဝါသနာရှင်ကလောကတတိယပွဲစဉ်ကတော့လောကပါတယ်တမမနဲ့ဆက်လက်ဆောင်မယ်ဒီချူအပြပြပြနော်လိုက်မချတော့ဘူးကြော်ဟုတ်ပါရှောက်မှတ်ရှောက်မှတ်ရှောင်းမှတ်တဲ့နဲ့ရွေးနိုင်တယ်ဆက်လက်ရှင်ပြဖြစ်တဲ့အတွက်ဆက်လာပါဘာမှတရရသေးပြောလို့မရတော့ဗျာတော့တတရပွဲငယ်ဖြစ်ခက်မှဖြစ်တဲ့အတွက်ရှောက်မှတ်တယ်ဖြစ်တယ်နေနေညီတော့ဘာမှပြောလို့မရတော့ကြတော့ဒီတင်တဲ့
这样说的，俺也这样说的，是你管着这样，我也这样说的，都变不了，知道吗？听不懂，给，然后那这样开始了，你把脚下点刹车。我把酒杯交上，丢阿飞家的，娃子那些尼姑的哟，那种哦，阿飞家的娃子那些尼姑的哟，另外几块钱钱慢慢的阿飞家买，那那不，那哦，烧麦谷。那么细的，我把它就把脚踩点了，俺买啥家伙买了？俺老是俺买过，我背着我了，那奥巴，奥巴，那那奥巴了。就把当时也杀了吧。妈妈，这会儿在那儿上班，上班，我说我们关心嘛，那上班来嘛的。好吧，再来感谢点，再给高人了。酒家不会的嘛嘞，阿姑太阳庙不会的嘛嘞，阿妈妈洗头的。阿妈路面了，来，好吧，别。小妈给嘛，就是龙阿妈那边的锅子，你去帮。来，好吧。都买贵些嘛，哎嘛，两三百，五三三百。好吧，那我过这个啦，这个高楼那边喽。那好吧。那好吧，别喽。过点这个，那怕阿飞的娃子那些牛肉，这个新鲜的妈妈别喽，这牛肉你那边，那好吧。
ပြောလို့ရမဟုတ်သေးဘူးပြန်ဒီပွဲစီကတော့3တက်ပါကျွန်တော်ဆိုတော့လုံးဝတော့တော့မဟုတ်ဘူးလေ3ပါ3ဘက်ကဒီဘက်ကြောင်းစီကတော့အမှတ်မရသေးပါဘူးကြောင်းမှတ်ခိမ့်ပါဗျ3လက်ပါ3လက်ပါဗျလက်3ကိုစပစ်ပါဆူရှိနဲ့လည်းကြတော့တွေ့ရတယ3ပါဗျာเนาะရှောင်းမခင်ဖြစ်တဲ့နဲ့ကြီးလုံးဝဒီပွဲစီကတော့ရှင်တမတ်ပါဗျာတော့တကယ်လက်3ပါတကယ်ကူးဆိုရင်တော့ဂျွန်ဖောစာပစ်ကြောင်းလို့တွေ့နေတာမလေးမော်ကူကြီးကိုဂျိတ်ကလာရဲ့ကန်ချင်းကတော့ပိုက်ပေါ်ပါဘူးကိုလက်ဖြစ်ပါပါဒီတော့ကမိတ်ပါကျောင်းဆရာတင်းကတော့အမှတ်ပြရတယ်ကောကိုလက်ပါကိုလက်ပါကိုလက်ပါကိုဖိုင်နယ်ရပါပြီ5တပ်ပါဘယ်လိုရောကျွန်တော်ကိုကြီးကိုကိုကြီးလာဟုတ်ကဲ့ငိမ့်ပါ5တပ်ဖြစ်သွားကြတယ်5တပ်ပါဒီတော့ဒိန်းချမတ်ရပါတယ်เนาะ5တပ်ပါဒီစောပါစောပါကုန်ရတဲ့တော့ဒီဒိန်းတော့တရားတော့တတရားပြပွဲတော့ဘယ်ကြောက်ရတဲ့တော့ဘယ်ကြက်လဲနိုင်ရပြီတော့နှစ်ပွဲတ